of အရင်ကအနေနဲ့ကလက်ရှိ platform က unplug ပေါ့နော်ဒီဘားတွေမှာစုနေရတယ်ဆိုပေမဲ့ဆရာထွေးအင်းတင်တချင်းနေဆိုကျွန်တော်မစိုးဥစ္စာဝန်ထွန်းမှာမစိုးဘူးတော့မှာဆိုတော့ဒါတွေကနားထောင်အောင်မဲ့တချင်းသူ့အတန်နဲ့နားထောင်မှာကောင်းတော့ကျွန်တော်တို့အနေနဲ့အဲ့တချင်းကိုစိုးဖို့လောက်ထိရိုင်းရိုင်းပြောရင်အဆင်မရှိတချင်းတွေကိုကိုယ်တိုင်တီးရတယ်ကိုယ်တိုင် recording တီးကြတယ်ဆိုကြတယ်လူတွေဖြစ်တဲ့အတွက်တချင်းတွေရဲ့တန်ဖိုးသိရအဲ့တော့ကျွန်တော်တို့ဘာမှဒီချင်းတွေကိုမတီးချင်ကျွန်တော်ဒီကျွန်တော်အခုကလက်ရှိ platform ကဒီ unplug ပေါ့နော်ဒီဘားတွေမှာကျွန်တော်တို့ရဲ့ music platform ကဒါပဲရှိတာဖြစ်တဲ့အတွက်ကျွန်တော်ကဒီလက်ရှိကတော့ဒါလုံးဖြစ်တယ်ပေါ့နော်ကျွန်တော်တို့တကယ်သွားချင်တဲ့ way ကကျတော့ဒီဘား platform မဟုတ်ဘူးဒီ unplug platform မဟုတ်ဘူးကျွန်တော်ကဒီmainstream မှာကျွန်တော်ရဲ့ officially music တွေကျွန်တော်ရဲ့ creation တွေကိုချပြကျွန်တော်ဟိုကျွန်တော်ဘန်ဆိုရင်ဟိုတပတ်6ရက်ပေါ့ကျွန်တော်တီးတာတပတ်6ရက်ဆိုတော့တခါတလေလဲပျော့ပျော့တာပေါ့တခါလေအဲ့လိုမသိချင်ဒီ unplug ကကျတော့ခြားပါတော့7 to 10ပေါ့နော်အများစုက9နာရီနေ10နာရီဆိုရယ်အဲ့ဒီတွင်းပဲလေအဲ့ဒါပြီးရင်ဒါကြီးကပျောက်သွားတာဒါကြီးအဲ့လိုဘာမှမရှိတော့မကြံခဲ့ဘူးဟိုတကယ်ကြံခဲ့မှာ recording ကြံခဲ့မှာကျွန်တော်ရဲ့ creation တွေကကျွန်တော်တို့ view of အရင်ကုန်နေတဲ့ဒီကောင်လေးကောင်းတာလားဒီကောင်လေးမိုက်လားဒီကောင်လေးမမိုက်ဘူးလားဒီကောင်လေးမပေါ်ရည်လားဒီကောင်လေးတကယ်တီးနိုင်စူနိုင်တာလားဆိုတာ recording မဲ့ကြံခဲ့မှာပြီးတော့ဒီရက်တိမှုတစ်ခုလို့မေးလိုက်တဲ့ပုံမှာကျတော့ဒီလက်ရှိကတော့သူ့အလေးနဲ့သူကတော့အဆင်ပြေပါတယ်ဘာလို့ကျွန်တော်တို့ပန်ဆိုရင်တပတ်6ရက်တီးတော့တရက်ကိုအဲ့လိုပြင်းပြအဲ့လိုတလားလားနဲ့တွက်လာရင်12သိန်း13သိန်းလောက်ရတယ်ဆိုတော့လေ recording နဲ့ဆိုရင်သူ့အလေးသူကလင်းကားသိ30ဝင်းကျင်ဆိုတော့အဆင်ပြေကြတယ်လေအဲအဲ့လိုလက်ရှိကာလဒါပေမဲ့တက်လာတဲ့ကုံစည်းနှုံးနဲ့ပါနေဒါပေမဲ့ကျွန်တော်ဗန်ကောင်းတာတခုကောင်းတာကျွန်တော်နဲ့ဒီကောင်လေးကကားရှိတော့အသွားလာတာအဆင်ပြေအဲ့လိုပြီးတော့ကျွန်တော်ကဒီ unplug ကြီးပဲမဟုတ် recording လည်းတည်တယ်တည်ရပြီးတော့ဒီတိုင်နှလုံးနဲ့အားလေးလည်းရှိတော့သူကလည်းသူဝင်ဝေးလေးကတော့အဆင်ပြေပါတယ်ဒါပေမဲ့အဲ့ဒါလည်းဒီတလားမှစပြီးတော့မှအဆင်ပြေတာကျန်ကလေးလားတွေကတော့ယုံရတာပဲယုံရင်ကန်ရင်ပဲသွားကြတာဟုတ်ဘားဆိုတာလည်းတည်တဲ့အချိန်မှာဟိုကျွန်တော်က music တခုလည်းဆိုလို့မရအဆုံဆိုရတော့အဲ့လိုကျွန်တော်မြန်မာလူမျိုးကလည်းလာပြီဆိုရဲအဆုံနားထောင်ကြတယ်တယောက်တစ်မျိုးဆိုတော့အဲ့လို pop rock R&B ဒါကြောင့် hiphop အဲ့လိုမျိုးပါတာပဲမြန်မာတန်ပဲမဆိုရကျွန်တော်ကအကုန်ဆိုနေရအဲ့လိုဒါမဲ့ကျွန်တော်တို့တကယ် recording တီးတာကြတော့ recording တီးမယ်ကျွန်တော်တို့ရဲ့ officially ကိုချပြတာကြတော့ pop နဲ့ rock ပေါ့အဲ့ဒါပဲပြီးတော့ indie တွေပါမယ်အဲ့လိုပြီးတော့ကျွန်တော်တို့ကကျွန်တော်တို့ဘန်ကအတက်နိုင်ဆုံးအဲ့လိုကျွန်တော်ရှောင်းတဲ့တချင်းတွေရှိတယ်အဲ့ဆရာထွေးအင်းတင်တချင်းနေဆိုကျွန်တော်မစိုးဘူးကျွန်တော်တို့တပန်လုံးတီးနိုင်တယ်အဲဒါပေမဲ့အဲသူတို့ကတော့တီးနိုင်တယ်ပြောကျွန်တော်ကတော့မစိုးနိုင်ဘူးဒီကောင်လည်းမစိုးနိုင်ဘူးမစိုးနိုင်တော့တက်နိုင်ဆုံးကျွန်တော်တို့အဲ့လိုကျွန်တော်တို့ရှောင်းတဲ့အဆူတော်ရှိတယ်။ဟောဆိုသူတို့တချင်းနေကြတော့သွားပြီးတော့မှနောက်လို့မရဘူး။သွားပြီးစော်ကားလို့လည်းမရဘူး။ဟိုတနေ့ကဆိုရင်အဲ့လိုဂျာဆွေများရဲ့သူတို့သမီးရဲ့ကျွန်တော်ဘရောင်းကမစိုးဘူး။ဘရောင်းကတသက်လုံးမစိုးဘူး။အဲ့လိုဒီဆိုင်မှလည်းမစိုးသူတို့ဘရောင်းကလည်းမစိုးဘူး။နားပဲတောင်းတာအဲ့တချင်းမျိုးတွေကနားထောင်အောင်မဲ့တချင်းနေဆိုကျွန်တော်တို့အတန်နဲ့စူရမယ်ချင်းနေမဟုတ်ဥစ္စာဝန်ထွန်းမှာမစိုးဘူးဘရောမှာဆိုတော့ဒါတွေကနားထောင်အောင်မဲ့တချင်းသူ့အတန်နဲ့နားထောင်မှာကောင်းတော့ကျွန်တော်တို့အနေနဲ့အဲ့တချင်းကိုစိုးဖို့လောက်ထိရိုင်းရိုင်းပြောရင်အဆင်မရှိဟိုကျွန်တော်အဲ့တချင်းစိုးလောက်တဲ့အဆင်ကျွန်တော်မှမရှိအဲ့တော့ကျွန်တော်အဲ့လိုတောင်းလိုက်ရင်ကျွန်တော်ပယ်ပြစ်တယ်ကျွန်တော်မရဘူးပေါ့နော်အမှားကျွန်တော်ရတယ်ဟိုဟိုအတက်နိုင်ဆုံးလေးပေါ့ကျွန်တော်စိုးပြလို့ရတယ်ဒါပေမဲ့လည်းမစိုးဘူးဟာအဲ့လိုမျိုးပေါ့အဲ့တော့တခါကြရင်အဲ့လိုပြောခံရတာရှိတယ်။ရာဇဝင်များရဲ့သူတို့သမီးကမျက်စိထဲမှာဥငှက်ပဲမြင်နေရတယ်။အမှန်တမ်းပြောရင်ကျွန်တော်ကကိုလေးဖြူ crazy ကိုလေးဖြူကကျွန်တော်ရဲ့ idol ပဲ။ဟိုတင်းစရာမဟုတ်ပေမဲ့မြင်စရာပဲ။ဒါပေမဲ့လည်းကိုလေးဖြူဆိုတဲ့ရာဇဝင်များရဲ့သူတို့သမီးကိုမကြိုက်။ဆရာတွေးရင်တည်းဆိုခဲ့တဲ့ version ဆရာတွေးရင်အတန်ဝဲအရန်ကြိုက်။လေးလေးလေးသာအဲ့လိုပဲမဟာဆိုနိုင်တယ်။ဒါပေမဲ့ဥစ္စာဝင်တို့အတန်ပဲကြိုက်တယ်။ဘယ်ဆိုတော့ကြိုက်တဲ့ဆိုတော့ပြန်ဆိုနားရဲလဲမဝင်ဘူး။ကြိုက်လည်းမကြိုက်ဥသောဝန်တို့အတန်လည်းပဲနားထောင်နေတယ်သူဆိုတာပဲနားထောင်နေတယ်အဲ့လိုအမှားတော့ပရိသတ်လည်းအပြစ်မဟုတ်ဘူး customer ကတော့သူ့ရဲ့စိတ်ခံစားချက်တော့လောကတစ်ခုနဲ့နားထောင်ခြင်းလို့တောင်းတာအဲ့ဒီပုံမှာကိုကြောက်လည်းကိုခံယူချက်နဲ့ညင်းရတော့အဲ့လိုဟုတ်ကျွန်တော်ကိုယ်တိုင်လည်းတခြင်းရေးတယ်ဆိုရယ်ဆိုပေမဲ့ဆိုရယ်ဆိုတော့တခြင်းနေရဲ့တန်ဖိုးတွေဆိုတော့တိရကျွန်တော်ကဒီဘန်ဖွဲ့ပေါင်းဖွဲ့တာကမကြသေးတာဒီကောင်ဆိုလည်းသူ့ရဲ့ဂီတာတီးတဲ့တက်တန်းက10နှစ်ကျော်ပြီစနေကြော်15နှစ်ဟိုရှိနေဒီကောင်ဆိုလဲဒါသူဘန်ကြီးတွေမှာတီးခဲ့ကိုထူရဲလင်းဘန်မှာတီးခဲ့တယ်အဲလိုဆရာဆိုလဲလက်ရှိသင်တန်းကိုပြနေတာ KBO ဒီကောင်ဆိုလဲတကယ်ဆိုင်ကြီးတွေမှာ
ဆယ်ပန်းဆိုလဲတီးခဲ့အဲ့လိုမျိုးဆိုတော့ဟိုတံမိုးထားတာပေါ့နော်ကျွန်တော်ဆိုအမြဲတမ်းအဲ့လိုညဟိုအမ်ပလက်ပြီးပြီးကျွန်တော်နောက်ဆုံးပုတ်ဆိုတော့မယ်ဆိုရင်ကျွန်တော်အမြဲပြောတဲ့စကားရှိတယ်ကျွန်တော်ဒီနေ့ဒီနေ့ညအတွက်တီးဆိုခဲ့တဲ့တချင်းတစ်ပုတ်ချင်းစီတိုင်းအမူရင်းတေးတေးဆို music fan တွေသူတွေကျွန်တော်လေးစားပါတယ်ကျေးဇူးတင်ပါတယ်ဆိုတော့အမြဲပြောပါဆိုတော့အမှန်တမ်းပြောရင်ဗျာကျွန်တော်ကအခကျင်းဝင်နေစိုးလိုက်တာအမားသူတို့လှုပ်ထားတဲ့ခြင်းတွေသူတို့ရေးထားတဲ့ခြင်းတွေသူတို့ဆိုထားတဲ့ကျွန်တော်ဒီသူတို့ကြောင့်သူတို့ရဲ့ကျေးဇူးကျွန်တော်မှရှိတယ်အဲအဲ့လိုပဲအဲ့တော့တံပိုးလဲထားတယ်ပြီးတော့တချင်းတွေကိုကိုယ်တိုင်တီးရတယ်ကိုယ်တိုင် recording တီးကြတယ်ဆိုကြတယ်လူတွေဖြစ်တဲ့အတွက်ရေးကြတဲ့လူတွေဖြစ်တဲ့အတွက်တချင်းတွေရဲ့တံပိုးတီးရအဲ့တော့ကိုဆိုနေကဘာသဘောမျိုးဆိုနေရတယ်ဆိုရင်ပဲကျွန်တော်ဘာမှဒီတချင်းတွေကိုမတီးချင်းအဲ့လိုမျိုးဆိုတော့မတီးအဲ့တော့ကျွန်တော်ကတချင်းတော့တော်တော်ယူရအဲ့လိုတချင်းတလောက်ရော3ရက်လောက်တိုက်အဲ့လိုသူများဗန်လေးဆိုရင်ဘယ်လိုလဲတော့မသိဘူးကျွန်တော်ဗန်တော့တလောက်3ရက်လောက်တပတ်တရက်လောက်ကိုတိုက်ဖြစ်တော့တချင်းကျွန်တော်ဘက်မှာခေါင်းဆောင်မရှိဘူးအဲဒါပေမဲ့လည်းကျွန်တော်ကအကြီးလေးဖြစ်တော့ဥဆောင်ဦးရတော့လောက်တာပေါ့နော်ဒါပေမဲ့အဲဒါသူတို့ရှိမလို့ပြောရမလို့သူကကျွန်တော်စကားနားထောင်အားလုံးကအဲကျွန်တော်တခုဆိုရင်ငါဒါလုံးမယ်နော်အေးအောင်မင်းတို့တိုင်မနာတော့ကျွန်တော်တို့မပြောနဲ့ဘုရက်ကောင်းမယ်ဆိုရင်လှုပ်လိုက်တော့ရပြီကျွန်တော်တို့အေးစေငွေကြေးပန်းရစကျွန်တော်ကခွဲလိုက်တယ်ရော့ဒီညတလောက်တလောက်ဆိုဘရောမကျန်တဲ့လူ complain မတက်အဲ့လိုအခုလည်းဒါပဲရတာအမှန်ကသူတို့ကလည်းစဟာဘုံလေဒါယူဦးလေဒါဘုရှင်းဦးလေဒါဒီကထက်ယူဦးလေအဲ့လိုမျိုးပဲအမြဲရှိရဲအခုမှလည်းကျွန်တော်ဒီလောက်ပဲရလာဆိုရဲဟာမျိုးတို့မှတရားမမရှိကျွန်တော်ဗန်နေစထွက်တာဆိုရင်ကာဗာဆောင်းနှစ်ပုတ်ရှိပြီအုံကျူးနှစ်ပုတ်ရှိပြီဟုတ်အဲ့ဒါလည်းကျွန်တော် page မှာအုံကျူးကတော့တပုတ်တင်ထားတယ်အာဟိုအုံကျူးတပုတ်ကတော့ထွက်ဖို့ရှိရဲအလုပ်ပြီးသားကာဗာဆောင်းတော့နှစ်ပုတ်ထွက်ပြီးသွားပြီကျွန်တော်ဗန်အနေနဲ့ပေါ့ဟုတ်ဟောကျွန်တော်တို့ Bee of Yangon ရဲ့ page ကိုလည်းကျွန်တော်ရဲ့ creation တွေကျွန်တော်ရဲ့ဘာတွေလုပ်နေရဆိုတာကိုသိရဖို့အတွက် follow လေးလုပ်ပေးပါပြီးတော့ကျွန်တော်တို့ကအသစ်ဖြစ်တဲ့အတွက် band အသစ်ဖြစ်တဲ့အတွက်အဲကျွန်တော်တို့ဟိုကျွန်တော်တို့သိရလူနေပါသေးတယ်အဲတော့အဲလက်ရှိသိရလူတွေလည်းအားပေးကြတဲ့သူတွေလည်းကျေးဇူးတင်ပါတယ်မသိတဲ့သူတွေလည်းကျွန်တော်တို့ရဲ့လှူရှာမှုလေးကိုကြည့်ပြီးတော့မှဟိုလိုဝေဖန်မှာထောက်ပြပါကျွန်တော်တို့အားပေးပါအောင်ပြီးတော့ကျွန်တော်ဒီနေ့အဲကျွန်တော်တို့လာရောက်ပေးကြတဲ့ media မိသားစုလည်းကျေးဇူးတင်ပါတယ်